But you gotta be there for me too. ဆက်ရုပ်နဲ့အများကြီးဆိုင်တယ်ဆိုတော့ဟိုရိုက်ကားရိုက်နေတဲ့ပုံအဲ့အဲ့ကားရိုက်ခွင်းမွာထပ်ပုံလေးတင်တဲ့ခါကျတော့ဟိုဆက်ကားဟိုကိုဟိုဒီကားမှာလိုအပ်တဲ့ပုံစံပါဝင်တဲ့အတိုင်းဟိုဝတ်ထားတဲ့ပုံစံမျိုးနဲ့ရိုက်ပြီးတင်လိုက်တာမျိုးပေါ့နော်အဲ့ခါကျတော့အခုနောက်ဆုံးရိုက်ထားတာဟိုအကနဲ့ပတ်သက်တဲ့ကားဒီ dancer တယောက်ရဲ့ live ပေါ့သူရခံယူတဲ့ဒီ ਆਈ နဲ့ပတ်သက်ပြီးတော့ဆိုတော့သမီးအကတင်တာကိုလည်းဒီ Here and Now Dance Studio မှာသွားပြီးတော့တင်ခဲ့ရသေးတယ်ဆိုတော့ dancer တယောက်ပုံစံမျိုးဖြစ်တဲ့တော့အဲ့လိုမျိုးဖြစ်အောင်ကိုဟိုအဲ့လိုပုံစံမျိုးလေးတွေ့ထားပါဗောမြန်မာလိုတော့ဦးဝလို့မရဘူးနော်ခေါင်းကချစ်တဲ့မျက်စိနဲ့ကြည့်ရင်လေခေါင်းကချစ်စရာလေးကောင်းသွားပါပဲဆိုတော့ဟိုမြန်မာလိုသမီးအများကတော့မြန်မာလိုဝတ်တာများတယ်ဒါပေမဲ့ဟိုအခုဒီလိုအပ်တဲ့အခြေအနေနဲ့အချိန်ခါကိုလိုက်ပြီးပါဗောနော်ဟိုအလိုစားတော့ပြောင်းသွားတာဗောဟာမဟုတ်တကယ်တော့နားလည်မှုလွဲတာပါပပဟိုအဝယ်စားကြောင့်ဒါမျိုးမှုဝင်းနဲ့တော့လို့ပြောတဲ့ဟာမျိုးမဟုတ်ဘဲနဲ့လှုပ်ရတဲ့ကိုယ့်ရဲ့အမှုရာတစ်ခုကြောင့်ဒီလို item မျိုးမလုံးနဲ့ဆိုပြီးတော့ပြောတာဖြစ်တာပေါ့เนาะဒါပေမဲ့အချို့တွေကဒါကိုသမီးပုံလေးတစ်ပုံနဲ့ပပါတင်လိုက်တဲ့ခါကျတော့အဲ့ဒီအဝတ်စားကြောင့်သူထင်သွားကြတယ်တကယ်တော့အဝတ်စားကြောင့်မဟုတ်ဘူးပေါ့เนาะဆိုတော့အဲ့ဒီ item လေးအဲ့ဒီအမူအရာလေးအဲ့ဒီဟာလေးကိုသူ့သမီးကိုသူ့သမီးဘက်ကသူမခံနိုင်ဖြစ်ပြီးပြောလိုက်တာလေးပေါ့เนาะဆိုတော့ငါမလုပ်ဘူးလို့တော့အဲ့မာဒီလောကရရပါမိတ်ကဆလိမ့်နာဒါအရင်အလိုခုနပြောလို့ကတော်တော်များတယ်ယောက်ျားလေးဆန်နေပါညာဆိုတော့အဓိကအချက်ကအဲ့ဒါပဲအလှအပအဲ့လောက်ကြည့်ကြမှာပြပြလာနည်းနည်းလာမှာပဲချစ်ကြလေဆိုတော့နည်းနည်းလေးတော့တသက်ရက်လေးနေတာပေါ့နော်အာအခုချိန်ကြီးညလက်ဆိုပြီးတော့ပရိသတ်တွေအတိမတ်ပြုတ်ပြည့်ရဲ့အတွက်ပရိသတ်တွေသမီးကိုချစ်ပေးချင်တဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်လို့အများကြီးကြိုးစားပါအောင်မယ်လို့ခေါ့